တရားမပြတ်တရားပဲနှလုံးသွင်းခြင်းဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အလိုဆန္ဒကိုသိပြီးဘုရားထားတော်မူခဲ့တဲ့ဒီဓမ္မခန္ဓာတော်တွေကိုဆရာလုပ်ပြီးထိုးထိုးထွန်းထွန်းခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ကိုယ်တိုင်ကျင့်ကြံကြိုးစားပွားများကိုဒုက္ခကိုသိမ့်သွားတယ်ဒီလိုရှိဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားရဲ့ဥပနိဗျာဥထိတ်ထားပြီဘုရားတို့နှစ်ပိုင်းမှာကျေးဇူးပြုနေကြဖြစ်တယ်ဒီပရိစ္ဆသမုပ္ပါကိုသင်္တန်းကိုဆက်လက်ပြီးတော့ကျေးဇူးပြုပါလိမ့်မယ်ဒီပရိစ္ဆသမုပ္ပါဆိုတာဥစဉ်တို့တရားဓမ္မတွေဒီပုဂ္ဂိုလ်ဖြစ်စဉ်ပြောတာလားဓမ္မဖြစ်စဉ်ပြောတာလားဓမ္မဖြစ်စဉ်ပြောမှသာလေပုဂ္ဂိုလ်ဖြစ်နေမှားထားတယ်ဒီငါကိုငါဥစ္စာလူယူတဲ့သက်ကာယဒိဋ္ဌိခိုင်တယ်မြေတွေတည်တယ်တတ်တယ်ဘဝကူးတယ်ဘဝပြောင်းတယ်အသက်ထွက်တယ်လို့ယူတဲ့ဥစ္စေတာဒိဋ္ဌိပြီးရင်ပြတ်သွားတာပဲဒီဘဝပြီးရင်နောက်ဘဝမရှိဘူးလို့ယူတဲ့ဥစ္စေတာဒိဋ္ဌိဒါပုဂ္ဂိုလ်ဖြစ်လို့မှားနေတဲ့ဒိဋ္ဌိပုဂ္ဂိုလ်ပြောက်ပြီးဓမ္မဖြစ်စဉ်ပေါ့ဉာဏ်ရောက်ရင်ဒီမေတ္တာဖူတာဖြစ်တဲ့အယူမဒိဋ္ဌိကအတိဉာဏ်နဲ့စင်ကြယ်တဲ့သဘောမရောက်ဘူးလားရောက်ပါဗျာအတိဉာဏ်နဲ့စင်ကြယ်မှသာလေအပွားဉာဏ်နဲ့စင်ကြယ်နိုင်မယ်လို့ဆုံးဖြတ်ပါမှန်ပါဗျာအတိဉာဏ်နဲ့မှမစင်ကြယ်ခဲ့တော့အပွားဉာဏ်မှာအနှောက်အယှက်ဖြစ်တတ်တယ်မှန်ပါဗျာအပွားဉာဏ်မှာအနှောက်အယှက်ဖြစ်လို့ရှိရင်ဖြစ်အပေဉာဏ်မှာလူရခီးအပြီးတိုင်မရောက်နိုင်ဘူးလို့ဆုံးဖြတ်ပါမှန်ပါဗျာဒါကြောင့်အတိဉာဏ်နဲ့စင်ကြယ်ပြီးတော့မှကုသိုလ်နဲ့လျော်တဲ့ကမ္မထံကိုကြိုးစားလို့အပွားဉာဏ်နဲ့ဒီစင်ကြယ်သွားရင်ဖြင့်အပေဉာဏ်နဲ့ဒုက္ခအဆုံးနိဗ္ဗာန်မြင်နိုင်တယ်ဆိုတော့နိဗ္ဗာန်ရောက်ကြောင်းအစတခြားကစရမှာလားပရိစ္ဆသမုပ္ပါသင်္นานကစရမှာပရိစ္ဆသမုပ္ပါသင်္นานကစရမှာဓမ္မသာဒိဋ္ဌိယူစင်ကြယ်ပြီးမဟာသောတာပန်သခင်ရောက်ပါဟုတ်မှန်ပါဗျာဒါဖြင့်ဒီနေ့ပရိစ္ဆသမုပ္ပါသင်္นานမှာအင်္ဂါ12ပါးဆိုတာမရှိဘူးလားရှိပါဗျာအင်္ဂါ12ပါးဥစဉ်တို့တရားဓမ္မဒီပရိစ္ဆသမုပ္ပါစေရမှာသလုံးကြီးကြီးနဲ့ရေးထားတယ်အဝိဇ္ဇာပစ္စယသင်္ခါရပစ္စယဝိညာဏပစ္စယနာမရူပပစ္စယသာလယရဏပစ္စယသတ္တပစ္စယဝေဒနာပစ္စယသနာပစ္စယဥပါဒနာပစ္စယကာမဘဝပစ္စယဓာတိပစ္စယပရိစ္ဆသမုပ္ပါပါဠိတော်နော်ကိုတော်ကြီးဗောဓိဝေနရွှေပြည်မှာဒီပရိစ္ဆသမုပ္ပါကိုအနုလောမပတိလောမသုံးသပ်လို့နောက်ဆုံးမဟာဥပဒနာဉာဏ်ကြီးကိန်းပြီးတော့မေလေးတံပူလေးတံရပြီးတပိတံဉာဏ်ကိန်းနေဆိုတာရှေ့ပိုင်းကဥစဉ်ကိုကျေးဇူးပြုခဲ့ပြီးသားနော်မှန်ပါဗျာဒီမြန်မာလူရှင်းအောင်ပြောပါဆိုတော့အဝိဇ္ဇာဆိုတာကသစ္စာ၄ပါးသိတဲ့တရားလားမသိတဲ့တရားလားသိတဲ့တရားပါဗျာဒါဖြင့်ဆင်းရဲတာအမှန်မသိတာတခြားလားအဝိဇ္ဇာဒီဆင်းရဲဖြစ်ကြောင်းအမှန်မသိတာတခြားလားအဝိဇ္ဇာဆင်းရဲချုပ်ရာငြိမ်းရာသိရာဖြစ်တဲ့နိဗ္ဗာန်မသိတာတခြားလားအဝိဇ္ဇာဆင်းရဲချုပ်ကြောင်းအကျင့်မဲ့ခင်တရားကိုမသိတာတခြားလားအဝိဇ္ဇာဒါဖြင့်မြန်မာလူချုပ်ကြော်လိုက်တော့အမှန်လေးချက်ဆိုတဲ့သစ္စာ၄ပါးမသိတာတခြားလားအဝိဇ္ဇာဒါဖြင့်သစ္စာမသိတဲ့ပုဂ္ဂိုလ်သည်တခြားအလုပ်လုံးမှာလားသင်္ခါရအလုပ်လုံးမှာဝိဇ္ဇာပစ္စယသင်္ခါရမှာကာယသင်္ခါရဝစီသင်္ခါရစိတ်တသင်္ခါရမြန်မာလူပြောတော့ကာယကံဝစီကံမနောကံပါဠိတော်လူပြောတော့ကာယသင်္ခါရဝစီသင်္ခါရစိတ်တသင်္ခါရမြန်မာလူပြောတော့ကာယကံဝစီကံမနောကံဒီလုတ်တဲ့ထဲမှာကာယကံဝစီကံမနောကံလုတ်တဲ့ထဲမှာပုံညာပြီးသင်္ခါရဆိုတာကုသိုလ်ပုံညာကကုသိုလ်အဘိသင်္ခါရကခန္ဓာဖြစ်အောင်လုပ်တာလူကြည်နတ်ကြည်ယောက်ျောင်းဟာပုံညာပြီးသင်္ခါရလို့မှတ်တာပေါ့မှန်ပါပါဥဒ္ဒကြီးအပုံညာပြီးသင်္ခါရဆိုတာအပုံညာကအကုသိုလ်အဘိသင်္ခါရကခန္ဓာဖြစ်အောင်လုပ်တာသူကြတော့ငရေတိဋ္ဌံပြိတ္တာအပိကေအပေလေးပုံခန္ဓာလုပ်တာပြီးအပုံညာပြီးသင်္ခါရဟိုအာနိဇာပြီးသင်္ခါရဆိုတာဇန်သမထအဘိညာဉ်မျိုးကိုဆိုလိုတယ်
ဒါဖြင့်အဝိဇ္ဇာပစ္စယသင်္ခါရလို့ရင်သင်္ခါရပစ္စယဘာယဝိညာဏဆိုတာဒါပရိသေရိဇာတိဆိုတယ်သင်္ခါရပစ္စယဝိညာဏဆိုတော့ဒါပရိသေရိဇာတိကိုမဆိုဘူးလားဆိုပါပါဒီဇာတိရရင်ဥစဉ်တို့တရားဓမ္မကြီးကဲပရိသေရိနေတာတခြားလားနာနဲ့ရုပ်လားနာနဲ့ရုပ်ပါဒီမှာဝိညာဏပစ္စယနာမ်ရူပံလို့မလားဘူးလားလားပါဗျာဒီနာယုတ်ရတဲ့ပုဂ္ဂိုလ်မှာနာမ်ရူပပစ္စယဘာလို့ဒီမျက်စိနာနှာခေါင်းလျှာကိုယ်စိတ်သက္ခုသောတကာဏဇင်ဝကာယမနဆလာယရဏတဏိသလာယရဏဆိုတဲ့အတွင်းအာယရဏ6ပါးမပေါ်ဘူးလားပေါ်ပါဘူးဒီအာယရဏ6ပါးပေါ်မှာဥစဉ်တို့တရားဓမ္မဣသက္ခုတံဖတ်တာသောတာတံဖတ်တာမနောတံဖတ်တာမလာဘူးလားလားဒီဖတ်တာဆိုတာတခြားလားတွေ့မှုလားတွေ့မှုရှိရင်ဥစဉ်တို့တရားဓမ္မတွေဖတ်တာပစ္စယဝေဒနာဆိုတာမြန်မာလူပြောတော့ခံစားတဲ့သဘောလေးပဲဒုက္ခဆိုတဲ့ချမ်းသာတဲ့သဘောလည်းခံစားတယ်ဒုက္ခဆိုတဲ့ဆင်းရဲတဲ့သဘောလည်းခံစားတယ်ဥပိ္ပခာဆိုတဲ့အလတ်စားသဘောလည်းခံစားတယ်ဒါဖြင့်ဒီဝေဒနာဟာဘယ်လိုခံစားရလဲဆိုတော့မျက်စိနားနှာခေါင်းလျှာကဥပိ္ပခာဝေဒနာခံစားတယ်ကာယကိုအကြည့်ရုပ်ကဒုက္ခဝေဒနာဒုက္ခဝေဒနာခံစားတယ်မနောကတော့ဥစဉ်တို့တရားဓမ္မကြီးသောမနတဒေါမနတဥပိ္ပခာဆိုတဲ့သောမနတဆိုတဲ့ဝဲမြောက်တဲ့ဝေဒနာလည်းခံစားတယ်ဒေါမနတဆိုတဲ့မကျေနပ်တဲ့သဘောလည်းခံစားတယ်ဥပိ္ပခာဆိုတဲ့ကာမတက္ကထားတဲ့သဘောလည်းခံစားတယ်အဲ့ဒီခံစားမှုကိုဒီဉာဏ်နဲ့သိနိုင်ရင်သိမသိနိုင်ရင်ဝေဒနာပစ္စယဒါဖြင့်ကာမတဏဘဝတဏဝိဘဝတဏကာမတဏဆိုတာ၅ပါးအာယုဆိုတဲ့ယူပါယုတတ္တယုကဏယုရတ္တယုဖုတ္တပါယုဆိုတာအဲ့ဒါ၅ပါးအာယုလို့ခေါ်တယ်ဒါကိုတာယာနေလို့ရှိရင်ကာမတဏဘဝတဏဆိုတာကသတ္တရဒိဋ္ဌိဝိဘဝတဏဆိုတာကဥစ္စေဒဒိဋ္ဌိတဏထဲမှာဒိဋ္ဌိကမပါဘူးလားပါတယ်ဒါကြောင့်သင်္ကြန်ဆရာများကလောဘသဟကတံဒိဋ္ဌိကတသံပယုတ်တံလို့ဆိုထားတယ်နော်ဒါဆရာတော်ဒီတိုင်းမေ့ကြည့်လို့ဦးဇင်းတို့ခြေရာခံပြောတယ်လို့ယူပါဒါဖြင့်ဝေဒနာပစ္စယတဏဖြစ်ရင်ကာမတဏဘဝတဏဝိဘဝတဏလာရင်တဏပစ္စယပါတယ်လို့ကာမုပါဒံဒိဋ္ဌုပါဒံအတ္တဝါရုပါဒံသီလပတုပါဒံဆိုတဲ့ဥပါဒ၄မျိုးမလားဘူးလားဥပါဒံဆွဲလမ်းမှုကြီးလာရင်အငြိမ့်နေတာလားအာထုတ်တာအာထုတ်တာကတခြားလားကာမဘဝကာမဘဝအာထုတ်လို့ရှိရင်ကာမဘဝပစ္စယဇာတိဆိုတော့နောက်အနာဂတ်ခန္ဓာပြန်မရဘူးလားဇာတိရတဲ့ပုဂ္ဂိုလ်ကဘယ်မှာလမ်းဆုံးမှာသရသရဥရမရဏဆိုတာဥပွဲတိပွဲမတွေ့ရဘူးဒါဖြင့်နောက်ပြန်တွေးလိုက်ကြအောင်ဇယံမရဏတခြားကြောင့်ဖြစ်တာလားဇာတိကြောင့်ဖြစ်တာဒါဖြင့်ဥတိနဲ့ဇာတိဘယ်ရင်ကြောက်เสียကောင်းဇာတိကကြောက်เสียကောင်းတယ်နော်ဇာတိနဲ့ကာမဘဝကိုင်းဘယ်ရင်ကကြောက်เสียကောင်းကာမဘဝနဲ့ဥပါဒံဘယ်ရင်ကကြောက်เสียကောင်းဥပါဒံနဲ့တဏှာဘယ်ရင်ကကြောက်เสียထိုနည်းတူပဲနောက်ဆုံးပြန်သွားလိုက်မယ်ဆိုရင်ဥစဉ်တို့တရားဓမ္မတွေကြားရရည်လာထိုးလိုက်လို့ရှိရင်ဖြင့်နောက်ဆုံးခေါင်းဆောင်ဘယ်လိုလုပ်ဒါဖြင့်အဝိဇ္ဇာရှိပြီးဥတိလွတ်ပါဘုရားတော့ဥဝမှာတရားမှာတော့အဝိဇ္ဇာတော့ပရိစ္ဆသမုပ္ပါမသိတော့ဥတိပဲကြောက်နေတာဥတိလွတ်တဲ့လက်တွေကြတော့ဥတိကလူလာဓမ္မမဟုတ်ဘူးဥသစ္စာသိတဲ့ပုဂ္ဂိုလ်တွေကြတော့မဲလေးတန်နဲ့ပြီးသွားတော့ဥတိလွတ်တဲ့သဘောမရောက်ဘူးလားရောက်ဒါလူကကြတော့ဥတိတော့ကြောက်တယ်ဥတိလွတ်တဲ့လက်တွေမကြောက်ဘူးဆိုတော့ခင်ဗျားတို့ကြောက်တာကဲမှန်သလားမှန်ပါဘူးဒါကြောင့်ဒိဋ္ဌိတွေကကြည့်ပါလားကိလေသာမပွားအောင်ဆိုရေချိုးမီးလုံးတုံးခုံစခနိဘူးတို့မိဖိလုံးကိလေသာငြိမ်းအောင်ဆိုလောဘကိလေသာတစ်ခုသူတို့ကသိတာဟုတ်နိဘူးတို့မိဖိလုံးတော့ဒေါသဖြစ်နေတာကြတော့သူကသိမှမသိပဲနော်ရတဲ့အကျိုးတရားကိုတတ်တယ်ဦးဇင်းတို့ဗုဒ္ဓရဲ့ဝါဒကအကျိုးတရားကိုတတ်ရမှာလားအကြောင်းတရားကိုတတ်ရမှာလားဒါနဲ့ဒါအရေးကြီးတယ်နော်ဒိဋ္ဌိတွေကအကျိုးတရားပေါ်မှာသူတို့ကဟင်းစက်ရင်လည်းဒါအတ္တကိလမထာလန်ရောက်
Yare Judiago, Tayani, Kama to Kankalan Yao. He a Chandia Tama, Nizima Bribra to the Magellan Yao. Daniel Breza the Mobaha, Pure Pinida, the Chatapu Piorala, a Chandia Tapu Pioni. Never Lama, the Grina to Lamdiva. Where is that Dama? Shadow Bellu Mishi Dallas. Among their lobby, among their lady, among their local and sabi, among their baby, among their Pianwara. What not the other show Luma, the Breza to move back. Ludai Nale on your arm, so you he among their like a day were a pizza big among their lad. Who gives open a pizza, but big, among them are Nibula. The among them are the among them are look and sat up for a sharp we soon some to me, Peter. Among them are the Tidora. Tidora took me a Lea B. Tidala, among them are the Tidala. Then you know the Harasuti will break the Piani Pianola among them Yami of who the Dandialo and Dulu, the Ejamata did. A Judia who hinted. Tayare lele tayare among them among them Janga Second Urabari Yana Urabari Demeseja Mamlaula Nino among them Nanya Limpi was Via Holland this way he in Yati Conino among Lubido Alea Via Michi Abia Uyaru and Linia and among them you bedding check. Hey, who don't you love it? Who didn't deny you did a mamma about what to do and hit that mania? Who are beyond a pony like our Gio, the true city at the new. A lighting out of Jota. Hey, the Magini Beniabio. Meduruna was hanging body. Among them, Yara, Biora, Dida, DBZ, disease, the Ozan and the Abezu. Umeli, Medias in the video, Sudan, among them are Utah. Among them are Anina, Utah. Namoda, Galoma. Did you are a Tara? Making knows I Gina, who Egro. Among them are the Yanni, you are Tari. Then your Biashi, good of Yaji, book to the no Oma the Gosula. Ida Joda, Come with what is you need. Come here, what you are very a book. Hey, Dr. Dewe. Now, what day you realize, a woman, what day you realize. Now you may a good duella. Now you go a whole I'm Shila. Mozo against that to be used to the Navy, beat him Yagera. Within the Garamari, did now your the Juvan, no? The other one of yours, Nyanubia. Ah, but when I look here, you will not get that while the whole bone number man and need her. You tiny, a Gilida, you tiny. Hola, among them are the fire you die before. Since I over what they were a Canarima Babula. The Oza and Naza, they were a young Matapen, who yare a Judaya, pure like that a Jubio boy. That is Prisa the Moba, Madi, a Campio, Jubio. The mother wanted Jora, no? Edido Uzenu, the Garama, Itana, Netvido, Yania, so much. Each year of Yajiru, Boku, do Boku, Yapoku, Chumpo, Roma, Ku Kanza, Ku Yuza, Matini, Okta Yuton, Bero Dayman. Caesar, he prays at the Boba Tongalu, Mahata Uganyani, Borelu, Siaromaniga, the whole Ali. He prays at the Boba Tongalu, Mahata Uganyani, the Kara Chisini Roma, a cheated Tamugaya at the Tola. What on the other Shaloma, a cancer to kill, a user to kill. A cancer to kill, a user to kill. Perhaps it is the moody designer, a symbol changing, such a ritual, a cancer to use to kill.
ဘာလို့ဆိုတော့ဥတီလွတ်တဲ့လမ်းမှာသူမသွားဘဲနဲ့ဥတီရမယ့်ကိစ္စလည်းသူကသိတယ်အောင်တော့ရှိတယ်တကယ်တော့မသိဒီလိုနေလို့ရှိရင်နောက်သိပွဲကြည့်မယ်ဆိုတာကိုသူသိတယ်အောင်တော့ရှိတယ်လွတ်အောင်မလုပ်ဘူးဒါဘုရားကြောင့်လို့ဆိုတော့အဝိဇ္ဇာကြောင့်ဒီပါဗျာသူနဲ့တွေ့နေတဲ့တဏှာဥပါဒံကလည်းပါတာဟုတ်ဒါဖြင့်ကိလေသာယူပြီးတော့ကိုယ်နှောပြောလို့ပဲတတန်တရားလုံးကျွတ်တို့မှာအကောင်းဘဝနဲ့နေခဲ့တာလားအယူဇတ်ထုတ်ခင်းလာခဲ့တာမနာနဲ့နော်အယူဇတ်ထုတ်ခင်းပြီးတော့အယူနေပြီးအယူသေးသေးခဲ့ရတာကြီးဘာလို့စက္ကုံဥရပါရိညာနာဥရပါရိပညာဥရပါရိဝိဇ္ဇာဥရပါရိအာလောကောဥရပါရိဆိုတဲ့ဒီအလေးရမှာအကန့်ဇတ်ထုတ်အယူဇတ်ထုတ်ပြောက်တာဒါကြောင့်ဘုရားကဓမ္မစကြာဟောလို့ဟေးအညာတိကွန်းနေညောကိုယ်နေညအလင်းညာသွားပြီလို့အမိတ်မရှိဘူးလားရှိပါဗျာအဝိဇ္ဇာမှောင်ရိပ်ဩကလွတ်ပြီးကိလေသာတဏှာအယူခြေလေတိုင်းမရတော့ဘူးကွာသူအလင်းညာသွားပြီစဉ်းစားကြည့်ပါဦးဇင်းတို့ဒကာဓမ္မဒီပရိစ္ဆသမုပ္ပါနဲ့ဓမ္မဖြစ်စဉ်နဲ့ပြောတော့မှပြုတ်တို့ဇတ်တော်အဖြစ်နောက်ကြောင်းပြန်တွေးလို့ရှက်เสียကောင်းအခန်းဇတ်တို့ယူဇတ်တို့ကြီးခင်းခဲ့တာဘာရင်းညာရင်းဆိုတာကဟိုလွန်းအောင်ဆွေးအောင်ပြောနေလေဒါအကန့်ယူဟုတ်လားအကန့်ယူနေတာလေဒါလွန်းအောင်ဆွေးအောင်ပြောနေတာလေစဉ်းစားပါဒါဓမ္မဒိဋ္ဌံပြောတာနော်ပုဂ္ဂလဒိဋ္ဌံမပြောတာဘူးဦးဇင်းတို့ဘာလို့တရားပြောနေခပုဂ္ဂလဒိဋ္ဌံပြောလို့ဘယ်ဖြစ်မလဲဟုတ်တယ်ပါဗျာအကန့်ဇတ်တို့ယူဇတ်တို့ခင်းလာပြီးတော့မပုဂ္ဂိုလ်တော့အဟုတ်ထင်နေတာပဲဘာလို့ဆိုတော့ဒိဋ္ဌိနဲ့တွဲနေတဲ့တဏှာမာနဒီပပိစတရားကကိန်းတော်တာဗောအကန့်ဇတ်တုတ်ထဲမှာအယူဇတ်တုတ်ခင်းပြီးတော့အမေသူ့တဲ့ငါသားတယ်ငါတဲ့သူသားတယ်ခွန်းကောင်မင်းနဲ့ဥထောအောင်လဲဆိုဘလူကသားဘာသားတာပြောပါဒီမင်းတို့ရေးပြောပါကွာဘာသားတော့ဘုအကန့်လည်းပူသားလိမ့်မယ်အယူလည်းဥထောအောင်လို့ဥထောအောင်ကိုဥထောအောင်နဲ့ခွန်းကောင်နဲ့ဘယ်သူကပို့ပြီးတော့အကန့်ယူပို့ပြင်းနည်းနည်းလေးတော့ရှောင်လို့ပြောပါမနေ့က4 နာရီပွဲတွေကသူယောဂီထနေဟမ်အတူတူပဲဟမ်ဥဒုဇေဘွားနဲ့ဆိုတော့တခါကြီးအတူတူပဲဒီဘုန်းကြီးလည်းအကန့်ဇတ်တို့ယူဇတ်တို့ခင်းရတာပဲဟာကန္နာကာမန္တိလို့ယူတာယူမန္တိအကန့်ပြောက်အယူပြောက်ကန္နာကာမန္တိမှာအကန့်နေတွေကထွက်ချင်မှာပေါ့ယူတာယူမန္တိမှာအယူနေတွေကထွက်ချင်မှာပေါ့ဘူးတော့အကန့်ဇတ်တို့ခင်းနေရတာနဲ့အလင်းရတဲ့နေရာဘယ်နေရာပြောဟာအသက်လည်းပြီးကြည့်ပါဦးဘယ်လောက်များနေရတော့မှာနေရတဲ့လောက်ကလေးတော့ဗျာမထူးတော့ပါဘူးဒီဘဝတော့မထူးတော့ပါဘူးပြည့်ပြည့်လာတာအကန့်ဇတ်တို့ယူဇတ်တို့သိမ့်နိုင်ရင်သိမ့်မသိမ့်နိုင်ရင်ဒီဘဝမျိုးပြန်မရတော့မရနိုင်ပါဗျာဒါသိကြောက်စရာကောင်းတယ်ဒီကြစဉ်းစားပါဒီဘဝမျိုးပြန်ရဖို့ရအတော်ခင်းရင်သွားဘာနာနဲ့တွေ့မှုဆိုတာမလွယ်တော့မလွယ်ပါဘူးဆရာကောင်းသမားကောင်းဖြစ်တဲ့ဒီလိုဟုတ်လားတကယ်သာနာစိတ်ကိန်းသွားတဲ့ဆရာမျိုးနဲ့တွေ့မှုလေမလွယ်ပါဗျာထောင်းနိုင်တဲ့ဉာဏ်နာရဖို့မလွယ်ပါဘူးကျင့်တတ်တဲ့ဉာဏ်ကိန်းဖို့မလွယ်ပါဘူးအဲ့ဒီမလွယ်တဲ့အထက်မှာကိုအကျုံကြီးကျုံအဆုံကြီးဆုံနေတဲ့ထဲမှာကိုအကန့်ဇတ်တို့အယူဇတ်တို့မသိမြင်ဘူးဆိုတာစဉ်းစားကြည့်စမ်းပါနည်းနည်းဆိုးတာအတော်ဆိုးတာအတော်နော်အတော်ဆိုးတယ်ဆိုတော့ပြင်လို့ရသေးတာပေါ့ဥဋ္ဌာကြီးอ่ะပြင်ပါရပြင်လို့ရသေးတယ်ရပါတယ်အချိန်မီသေးတယ်ရပါတယ်မီသေးတယ်နော်မမီဘူးလားမီဘူးမောင်ကျော်ကျော်လည်းပါဘုန်းကြီးလာတိုင်းဝင်နေတာအားထုတ်တယ်မဲထိုင်တဲ့အခါတော့တော်တော်ဟုတ်ပါတယ်တော်တော်တရားဝဲလည်းပြီးရောဘယ်ပြန်ပါအမောင်နဲ့ပြန်ပြီးအငြိမ်နေတာလားအယူဇတ်တုတ်ခင်းတာဟမ်အယူဇတ်တုတ်ခင်းအဲ့ဒီအိမ်ပြန်သွားပြီးငါတော့အကန့်ဇတ်တုတ်ယူဇတ်တုတ်ခင်းတဲ့နေရာမှာဘယ်နဲ့ကြောင့်ငါပြောတော့လို့မေးကြည့်စမ်းကန္နာကာမမသိဘူးမှန်ပါဗျာယူတာလေယူမှမသိဘူးဒါဖြင့်မိုက်တာမိုက်မှမသိတဲ့ပုဂ္ဂိုလ်က
မိုက်တဲ့ပုဂ္ဂိုလ်ဟိ မှန်ပါ ဓမ္မပရာကဟောတာဘုရားကဟောတာပါဒီဘုန်းကြီးကတဆင့်ပြောတာပါမိုက်တံမိုက်မှန်းသိတဲ့ပုဂ္ဂိုလ်ဟာလူလိမ္မာဖြစ်နေမိုက်တံမိုက်မှန်းမသိတဲ့ပုဂ္ဂိုလ်ကမိုက်တဲ့ပုဂ္ဂိုလ်กว่า မှန်ပါဗျာ မိုက်တံမိုက်မှန်းသိတဲ့ပုဂ္ဂိုလ်ကဒီအမိုက်စသိမ့်လိုက်မယ်လို့ဘုရားကမဟုတ်ဘူးလား ဟုတ်ပါဗျာ ဒါဖြင့်ကိုကန်းတာကိုယူတာမှမသိတဲ့ပုဂ္ဂိုလ်ကအကန့်ကိုပျောက်ချင်ပါအယူရောဒီတဲ့ဘယ်လိုပျောက်ချင်ပျောက်ချင်တယ်လို့သာပြောတာပါကွာအမင်းတို့တရားပွဲပြီးဘေးပြမှာနိမိတ်လေးအယူကရင့်လေးဖြစ်နေတာအသက်ကြီးလေးပူဆိုးလေးဆိုးတဲ့လူတွေရှိတယ်ဘယ်သူရလို့တော့မပြောပါဘူး ရှိပါဗျာ ဟမ် ရှိပါ အလေးရတဲ့နေရာပြောပါဆိုတော့မပြောဘူး ရှိပါ ဟိုအယူအကန့်ပေါ်နဲ့နေရတဲ့နေရာကြတော့မသွားနေဒီနေရာရောက်ရင်အယူထားမှာအတင်းဆွဲတာကိုပဲမရဘောင်းဆိုတော့ဘုန်းတော်ပြောလို့ပဲငေါဘွားကတော်ထုံးလာခဲ့တာကို ရှိပါဗျာ ဒီနေရာအကောင်းထင်တာကိုဒါကြောင့်အရိယာလူတော်ကောင်းများသူတို့နောက်ကြောင်းများပြန်တွေ့ရမှာရှက်တယ်အခန်းစားထုတ်ယူစားထုတ်ပဲတွေးကြည့်မလဲစဉ်းစားကြည့်ကိုကန်းခဲ့ရတာတွေယူခဲ့တာတွေပြန်ပြီးဟာသူများပြောလေတာဝန်ကရလေသူပြောနေတဲ့အကန်းဘဝနဲ့အမှောင်နဲ့ပြောလေပြောတာကအကောင်းပြောလားအယူပြောလားဟာခင်ဗျားတို့အိမ်ပြန်မှာစိုးရင်တော်စိုးရင်ငယ်တဲ့လူတွေကတော့ထားပါတော့ကြီးတဲ့ပုဂ္ဂိုလ်ကြီးခွန်မာမင်းပဲပြန်ပါဩဆံရမင်းရင်ပြန်မှာငါသိပါတယ်ဟမ်စဉ်းစားမညာရန်ပြောမှထိုက်တဲ့လောက်နားလေတယ်နော်နိနာအောင်ပြောတာလားဓမ္မဖြစ်စဉ်ပြောတာဒီဓမ္မဖြစ်စဉ်ဘဝတန်တရားတစ်လျှောက်လုံးကအကန့်ဇတ်တို့ယူဇတ်တို့ခင်းရတာဒီဘုန်းကြီးလည်းပါတာပဲဒီအကန့်ပြောက်လို့အယူပြောက်သွားဒီခန္ဓာဝင်ဘုထမ်းကျင်ဘယ်ကလာထမ်းကျင်ပါလဲဘယ်ကိညာပုဂ္ဂိုလ်ညတာမဖက်အမြဲနှိမ့်ဆက်တတ်တဲ့ခန္ဓာကြီးတော်ကြရင်ကျွေးရဗျာကျွေးပြီးတော့ကျွေးတာလေးနဲ့တင်းတိမ်လာနောက်နာရီပိုင်းလည်းငါတမျိုးကျွေးအောင်ကျွေးလို့ကိုမသာအစားထိုးရတဲ့ဒုက္ခတော်တော်ကြီးတယ်နော်မှန်ပါဗျာ ခင်ဗျားတို့အစားထိုးရတဲ့ဒုက္ခမငြင်းလို့ရင်ခင်ဗျားတို့အပြက်ကိုခင်ဗျားတို့မတုံလို့ပဲအစားထိုးတဲ့ဒုက္ခသိမှာဩဘူးမှပဲဒီအစားထိုးတဲ့ဒုက္ခကလွတ်မှာပါလားဆိုတာခင်ဗျားတို့ကြည့်လေးကကျွေးလိုက်တော်ကြာပြက်လိုက်နောက်တစ်ခါအစားထိုးလိုက်ဆရာတော်အမိတ်ကြီးလို့ပေါ့လေသမီးလေးချက်လိုက်ဆေးလိုက်ညနေကျတော့တဲလိုက်ချက်လိုက်ဆေးလိုက်နောက်နေ့ကျတော့လေတဲလိုက်ချက်လိုက်ဆေးလိုက်ဒီလိုလုပ်နေရတာပဲမှန်ပါဗျာ ခန္ဓာအလုကဖြင့်စားထိုးရတာကြီးအစားနဲ့အစားထိုးလိုက်ဝတ်နဲ့အစားထိုးလိုက်နေရာထိုင်ကြီးလေးနဲ့အစားထိုးလိုက်မအစားထိုးတာများပြည့်စုံနေယူရထားတယ်မဲငါလောက်တာကြည်စမ်းနင်တို့ငါကြောင့်ကောင်းနေရဟောဒိဋ္ဌိယူရထားတာမှန်ပါဗျာ ငါကြောင့်အောင်နင်တို့အကုန်လုံးမေတ္တာပို့ကြဓမ္မငါနင်တို့အတွက်ငါကြိုးစားရှာတိုင်းမှာလို့ငါရှာခဲ့တဲ့ဥစ္စာတွေကဘုံဆိုင်ယရနာဟုတ်ကိုယ်ပိုင်ယရနာအလင်းရပြီးယူပြောက်တဲ့စီတောက်ပါဆိုတော့ဥစ္စာကြီးကိုစကားမပြောဘူးနာအောင်ပြောတယ်လို့မယူနဲ့နော်မယူပါဗျာ ဒီဓမ္မဖြစ်စဉ်ပြောမှာကိုကြည်တန်တာကိုသိမှဟုတ်လားကိုယုံဆိုးတာကိုသိမှကိုပြင်မှာမလို့သတိပေးတာပါမှန်ပါဗျာ ကိုကြည်တန်ကိုယုံဆိုးတာကိုတရားမှန်နဲ့ကြည့်လိုက်တော့မှဩအကန့်ဇတ်တို့ယူဇတ်တို့ခင်းရတာဒီအမောင်နဲ့နေလို့တာဩမှန်ပါအလင်းရသွားတဲ့ပုဂ္ဂိုလ်တွေကြတော့ကြည့်ပါလားဟမ်ဝိတာကတတိယအလင်းရသွားတော့အကန့်ဇတ်တို့ယူဇတ်တို့ခင်းနေတဲ့ဓမ္မဒိနာတလွဲတောင်ထင်လိုက်သေးတယ်မှန်ပါဟုတ်မယ်ဘယ်လူများဖြစ်လာမိမတွေးတောင်ပြီးလိုက်သေးတယ်ဘာများမကြည်နာလို့လဲမဖြစ်နေသေးတာနောက်ကျတယောက်တည်းနေတဲ့အခန်းဝင်ပြီးတော့အကန့်ပြောက်တဲ့သဘောအယူပြောက်တဲ့သဘောပြောလိုက်တော့
Anagami make Jisu Baduma Bimishiba. Tari Didu Tiago, Mimario Ato, Miabula Sudo. I make my Yojaya mobile, making gain a low for Abbey. Together, I do like the Wayana Madam Piedwari. Do the Dombu Linya. Right. Since any tango of Puebla, a Muyago of Pianwa. Who don't the collar in tea? Pioni, ya Pioni. The Piana also Tarayodi a pony. Delayed the garden, disorder got long hair. Then I did the garden, made of the Yamana. Sarayoga Piela. No, Marana Yoja, no, Gilo Shulu, common team. Also among them, maybe you time in the Zato G. Tweba, who Miva the water, Jesus Sunday. Alo, the Garia, Jenny Vidamo, do take down, she done to Dora, that who told the other building, you need. Alo, the Pionida, no? The needed the need, look on the waiter, that need. Kanaru Basili in the Dama Dogma, the second need one Avia. Do a little lending a dog down your family. You do a linear hot Yamarana today. Near Ayamabala Gama. Like Gloria Chima was in the Garamari, Peter Cara Quatuya, and now Visions use Ria do Goma, young beat of the Carawani Chota. You do a Ganza to use that to Kenya Bogoara, huh? They can eat jolly. Diganili, Matana, Makena, Shada de Vizilia, Baluku Malu, Kan, Luna Wunesia, Sia, a congo seal of some. Metoro Sia Wuya, Jinulubira, Bufu. The Luchin Lubira. Ada at the Cardiano Jajayam, and now so Chado. Good as Sia will come there with Sing of Joa Maru. Kodamola. The king within the Vaya Sia of Shin. Did the Karadiyama? Melida Naya, not these as she did. Jim, ya. Come here, this is Dajan Sarah. Majek let off what Jack let off was a widow. Pete died. We know Zobiority, we know Wundega, a cancer to use that to Kenyan the Lugua. I mean, Utoni, Majay, Bama Pin, Daily, Alu, Majay, Toba, Jay, Toba, Alea, you go to see Toba. The Wizaga, Udabadi, Pion, Loali. Second Udabadi, Yana Udabadi, Genya Udabadi, Wiza Udabadi, Aloko Udabadi, Danya, Lee, and Pura. Among other, among Nega, Alea, you touch in the say she did. Good use our water. Who account for you water, good beach, do not be choose Allah. A lily yado, a canlet young lily yado, ha. Good work, choose them. Did down on the people, blue. Did see a mule people, blue. Did you do where? Deep Wama. Jerana Museum Yane, wow. The case Jerana see Yan, no? He Loki Ranariado, Camyaria, now Banga, a Benin and Piamagina Luva, Tita Macari seizing his song Yarabu. Maniva, what did she Nandavi? Who let Camaro Balausi, so on. She the busy Horia need time gone a boku. Can't nearly that down Horia Swibonin the boku, not that down Loki was Yai. We am Yabu. Navia, Tivia. Can you know to get Loki making Yarana Gani, local their message to others? How they look at them, you know that. That's on Yana Gurumia Jivala, Sokeza, Gonkeza, Eaters. The Carapalama was out. The winning, the Tirate Yaji Gomination Nora. Sentaribo Yajiva, Kaniyana did the Kanipre Mansani. Todo, we bow cow, we. Can you do Michelle Name Yara Kanaga, within the Kanaji? Nimu don't hana and Zidi Wa. Nimu don't hana, that I did. Kabati, Nimu don't hear Lodwa.
ဒီခန္ဓာကတော့ဒီစက်ကြောလာထားနိုင်ထားမထားနိုင်ပြည့်စက်ကြောလာသွားတာဘေးတော့မှဒီဝန်တို့ကချခဲ့ရတယ်လို့မရှိဘူးဒါကြောင့်ဆရာတော်ဘုရားကြီးသုတိပြီးနောက်တပံပြိတ္တိမနေတော့ခန္ဓာဝင်ချသွားတယ်လို့မလားဘူးလားဒီဝင်ချပြီးနောက်ဝင်မထမ်းလို့ခန္ဓာဝင်ချတာမှန်ပါဗျာဒီဝင်ချပြီးနောက်ဝင်ထမ်းတာကတော့ဝန်တို့ပြန်ထဝန်တို့ပြောင်းထမ်းတာအဲ့ဒါဝန်တို့ပြောင်းထမ်းတာကြတော့ဘဝနတ်ထံပြန်တော်မူတယ်ကြည်ရသေးတာဟုတ်ဘယ်ရင်ကြိုက်ဘဝနတ်ထံပြန်တော်မူတယ်ဆိုတာဝန်တို့ပြောင်းထမ်းခန္ဓာဝင်ချသွားတယ်ဆိုတာကဝင်ကျွတ်သွားတဲ့သဘောရောက်ပါမှန်ပါဗျာဒါပြီးတော့တော့ပြောလို့ဘယ်လိုဝါပြုတ်ပြီးဝင်ချသွားတဲ့ကြီးလို့တာနောက်ဆုံးကျတော့လည်းမီးရှို့တော့လည်းပြာပဲရလိုက်တယ်စဉ်းစားဥထောသိပါဗျာဒါဖြင့်ကျုပ်တို့ဉာဏ်လေးရဘူးလားဉာဏ်ပေါ်မှာအဝိဇ္ဇာမှောင်ကငါးจิตတောင်ဥထားတယ်လို့ဥတ္တမိဘပါဠိတော်မှာရှင်သာရိပုတ္တရာကသေချာဟောသွားတယ်အမောင်ကဘယ်နှချက်ဥထားဥထောဟိဒါနှစ်တိုင်းလည်းပြောနေကြပါနော်ဒါဒီပရိစ္ဆသမုပ္ပါဒေနာဒီစဉ်နဲ့ပြောရပါပဲဟုတ်လားဒီပြင်ဖောက်ပြောလို့မဖြစ်ဘူးဒါဖြင့်နံပါတ်1ဉာဏ်လင်းဆိုကံနဲ့အကျိုးပြီးကာမတက္ကဉာဏ်လင်းပုံမှာနံပါတ်1အဝိဇ္ဇာကဥဒ္ဒါကြီးဥထောင်းတယ်မဖုံးဘူးလားဖုံးပါဘူးကံနဲ့အကျိုးပြီးကိုမယုံကြည်အောင်ဖုံးထားတာပေါ့မှန်ပါဗျာဂိုင်းနံပါတ်2ကကိုယ်မှာရှိတာကတခြားလားယုံနာရင်းချက်လိုက်ခန္ဓာအာယတနာဓာတ်ပေါ့ဗျာပြန်ချုံးရင်ယုံနာအဲ့ဒီယုံနာကိုမသိအောင်နာမရူပပြိစေဒနာကိုသိခွင့်မရအောင်ဖုံးထားတာကနံပါတ်2အဝိဇ္ဇာကြည်စားဒီမိမဲညာပုံညာရကိုရဘယ်နှချက်ဖုံးထားတယ်ဆိုတာဟိုအလွန်ဉာဏ်ကြည့်တဲ့ဘုရားအောင်တယောက်ပညာရဣတရိယတဲ့ရှင်သာရိပုတ္တရာကလို့မဲ့ညာပုံညာတိုက်ရိုက်ရဖို့မလွယ်ဘူးကွာဒါဒီအလေးရအောင်လို့အောင်လို့မဆိုတော်လိဆိုပြီးတကယ်လို့ရှင်သာရိပုတ္တရာကိုယ်စလဲလုပ်ပြီးမိုးကုတ်ဆရာတော်ကြီးဆုံးမသွားတာဥဒ္ဒါကြီး။ဂိုင်းပစ္စယပရိက္ခညာဆိုတော့ပရိစ္ဆသမုပ္ပါဓမ္မအကြောင်းကျဆက်ဆက်ပုံကိုမသိအောင်ဖုံးထားတာကနံပါတ်3အဝိဇ္ဇာခိုင်ခန္ဓာကိုယ်ကတော့ခင်ဗျားတို့ဘယ်ခန္ဓာရတခြားလားသင်္ခါရတရားအကြောင်းတရားတွေကပြုပြင်လို့ပေါ်လာတဲ့အကျိုးတရားလည်းသင်္ခါရတရားအဲ့ဒီသင်္ခါရတရားဘုရားရှိခိုးကသဗ္ဗေသင်္ခါရအနိစ္စသဗ္ဗေသင်္ခါရဒုက္ခသဗ္ဗေဓမ္မအနတ္တဆိုတဲ့လက္ခဏာကြီး၃ပါးအနိစ္စဒုက္ခအနတ္တလက္ခဏာကြီး၃ပါးမြင်ခွင့်မရအောင်လက္ခဏာညာမောမှာဖုံးထားတာကနံပါတ်4အဝိဇ္ဇာဂိုင်းနောက်ဆုံးအကန့်ပြောက်အယူပြောက်အောင်ဟောမဲ့ညာပုံမှာဖုံးထားတာကနံပါတ်5အဝိဇ္ဇာဂိုင်းအကန့်ပြောက်ဖို့ရဒီကြမှာပြောက်မှာဒီမှာဖုံးရဲ့ခါတဲ့၄တက်ကိုဖုံးထားတာစဉ်းစားသမှာဒါတကယ်တမ်းသိချရာထိုးထွင်းသိသွားတယ်ဟုတ်လားဘုရားအောင်တယောက်ပညာရဣတရိယနဲ့ရှင်သာရိပုတ္တရာကိုတော်မြတ်ကြီးအဆုံးအမကိုသုတ်တန်ဒီပါဠိတော်မှာလာတာကိုမိုးကုတ်ဆရာတော်ဘုရားကြီးကဟေ့အလုတ်စင်တရားกว่าဒါအလင်းရဘူးကံနဲ့အကျိုးပြီးလင်းမှမရသေးတဲ့ပုဂ္ဂိုလ်ကိုယ်တော်ကပြောလို့ပဲဒီလေးလင်းပေးလို့ရပါဟိုယုံနာမှမရှိသေးတဲ့ပုဂ္ဂိုလ်နံပါတ်4အလင်းပေးလို့ရပါ3လင်းမရဘဲနဲ့4လင်းပေးလို့ရပါဟောအစဉ်ကျော်လို့မရဘူးဆိုတာရှင်းသွားတယ်ဒါဖြင့်ရောက်လာချင်းလုတ်ကွာကံကွာဆိုဓမ္မဒိဋ္ဌာနော်ဆရာတောင်ကြည်ရမကြည်ပါဘူးဆရာတောင်မကြည်ရင်တပည့်ခီးရောက်ဆရာရှိရဲ့မကြည်ပါဘူးဓမ္မဒိဋ္ဌာဒီမှာရှင်သာရိပုတ္တရာဟောတာလို့ပြောတာဒီမှာအလင်းရဖို့ရကဟုတ်လားကာမတက္ကတဉာဏ်လေးနာမရူပပရိစ္ဆေဒဉာဏ်လေးပစ္စယပရိက္ခဉာဏ်လေးဒါဆရာသမားတောင်နံပါတ်4လင်းဒါအားထုတ်ရမယ်ယောဂီရဲ့တောင်နံပါတ်5မဲ့ညာလေးဓမ္မရဲ့တောင်ဟောဒီအလင်း5ချက်မှာဟိုအမောင်5ချက်ဥဒ္ဒါကိုအလင်း5ဟုတ်လားအလင်း3ချက်ရဖို့ရတာဆရာသမားကိစ္စဟောရောက်လာလောက်กว่าဆိုတော့ဒီအလင်းနေဒီ4လင်းလို့ခိုင်းတော့ကိုင်မောင်မောင်ကျော်စဉ်းစားဘာဖြစ်မှာဘာမှမဖြစ်စဉ်းစားဟိုအဒိဋ္ဌိဆိုတာအလိုလိုကွာလာအလိုလိုကွာရင်ဘုရားပွင့်เสียရှိရဲ့ဘယ်စဉ်းစားပါ
အလွန်တိတိကျကျပိုင်ပိုင်နိုင်နိုင်ထိုးထိုးထွန်းထွန်းသိသွားတော့မိုးကုတ်ဆရာတော်ဘုရားကြီးအဆုံးမပေးနေတာဒီအလင်းသုံးချက်အောင်ပေးနေတာမလီမင်းတို့မဟောရငါလို့ယူမှာကွာလို့ဆရာတော်ကိုယ်တိုင်မင်းရှိတာမင်းတို့အလွန်တနာလို့ငါပြောနေတာဒီအလင်းသုံးချက်လေဒီလေးလင်းကခင်ဗျားတို့ခန္ဓာစောင့်ကြည့်တယ်လို့ဝိပဿနာဉာဏ်လေအဲကြောင့်လာချင်းဘာလို့ညာလို့ဆိုလို့ရှိရင်အဲ့ဒီဆရာကြီးမသွားနဲ့ဆရာတော်အမေးရှိတယ်လားဘာမှမဖြစ်ဘူးကွာမမမယူဆိုဆရာကလည်းအလင်းတရားလို့သူဒီဥစ္စာတန်းပေးဆရာကလည်းအလင်းရတဲ့ရေးသူကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးဝိဇ္ဇာဥဒ္ဒပါတိအာလောကောဥဒ္ဒပါတိအလင်းမရဘူးလားရတယ်ရတော့လို့သူလာတဲ့လမ်းစဉ်အတိုင်းဟောဒီအလင်းမင်းမရပြီဒီလင်းရအောင်ပေါ့ဒီအလင်းရမှနှင်းလင်းရမှသုံးလင်းဒါကြောင့်ဥဒ္ဒရာကြီးဥပ္ပန္တိုင်တို့ဥထုံးရင်တို့ဥဒ္ဒမောင်တို့သွားအားထုတ်နေစမ်းမောင်ကမထိုင်စမ်းမှန်းဘယ်လိုထိုင်လဲအလကားပါဘာကြည့်သူရအောင်လို့ပေါ့တမာတိလောက်ပဲရှိမှာဒီအလင်းကြီးရအောင်ငါပြောပြီဒီလိုလာတာဥထုံးအောင်လည်းတွေ့နေတာလက်ဆရာတော်ဖူးတွေ့နေရတာဟုတ်တယ်မို့လားအလင်းရဖို့အရေးကြီးတယ်ပေါ့ဟိုဥဖေဝင်လားဥဝန်းဖေလားဥဖေဝင်ခရစ်ယာန်တွေဗုဒ္ဓဘာသာဖြစ်သွားတာတခါတည်းကြာမင်းတေချာတိတိကျကျပြောတာမင်းကိုတော့ပြောလို့တေဂန်တိကြတော့မရဏတဏ္ဍသောကြတော့မင်းဘယ်သူကကယ်နိုင်သေးလဲကွာလို့မေးတယ်ဘယ်သူမှမကယ်နိုင်ဘူးဒီပါလေခင်ဗျားတို့ဒီအလင်းမရပဲနဲ့ဒီတိသုံးအလင်းမရပဲနဲ့လေးလင်းလုံးလို့ရှိရင်မမြင်ဘူးလို့တော့ဦးဇင်းတို့မပြောဘူးနော်ခန္ဓာကတပိသင်္ခါရအနိစ္စဟုတ်တပိသင်္ခါရဒုက္ခတပိဓမ္မအနတ္တဟုတ်တို့တော့မနည်းကပြောခဲ့တဲ့ရှင်သာနာမြင်နည်းမျိုးဖြစ်မှာမှန်ပါဗျာသူများမြင်ပြီလားရှင်သာနာမြင်နည်းဖြစ်မှာကုသိုလ်ရတဲ့ဝိပဿနာတာဖြစ်မယ်နိဗ္ဗာန်ရောက်အောင်ကျေးဇူးပြုတဲ့ဝိပဿနာမဖြစ်နိုင်မှန်ပါဗျာအစစ်မမှန်ဘူးရှင်းကိုရှင်းရင်ရှင်းပါဗျာဒါဖြင့်ကံနဲ့အကျိုးလေးကိုခင်ဗျားတို့ယုံကြည်အောင်နံပါတ်1မနေ့ကလည်းဦးဇင်းတို့ပြောခဲ့တယ်နော်ကံကျူးပြီးမပြိုင်နဲ့ကံကျူးပြီးပြိုင်ရင်မောရုံရှိသင်္ဟုတ်လေးတရားအကျိုးပြီးချင်းမှမတူရဥထုံးအောင်မှန်ပါဗျာဟုတ်လားမြေခွက်တစ်ခုတည်းလုံနေတာချင်းပဲဟုတ်လားရှင်းလုံနေတာဟောဒီဘက်ကဥထုံးအောင်မြေခွက်ကပထမတန်းတက်တယ်ဟိုဘက်ကရှင်းလုံနေတဲ့ပုဂ္ဂိုလ်ကဥထုံးအောင်ရဲ့၄ဘုံတစ်ဘုံတောင်ထွန်းဒီမြေနဲ့ဒီမြေဩဇာဒီမျိုးစိစိုက်တာပဲမှန်ပါဗျာကံကျိုးပြီးချင်းမတူပုံပြောတာမှန်ပါဗျာခိုင်းဟုတ်လားတပီမိုးနေညီကိုမောင်ရင်တမတယောက်ကောင်းတယောက်နင်းဆင်းလာတာကအကျိုးပေးခြင်းတူရလားမတူပါဘူးစိတ်နေစိတ်ထားခြင်းရောတူရလားပညာရည်ခြင်းရှိပုံရောတူရလားမတူဘူးကံကျိုးပေးခြင်းမတူတာဘာမပြိုင်နဲ့ဒါကြောင့်မပြိုင်ဖို့ရကိုကံကျိုးပေးပါကိုယ်တဲ့သားတဲ့ပုဂ္ဂိုလ်မုဒိတာဖြစ်ပါမပြိုင်နဲ့ဆိုဒီရလားကိုယ်တဲ့သားတဲ့ပုဂ္ဂိုလ်ဘာလို့မုဒိတာဖြစ်ကိုယ်နဲ့တန်းတူပုဂ္ဂိုလ်မေတ္တာမဖြစ်နဲ့ကိုယ်တဲ့နှိမ့်ကြတဲ့ပုဂ္ဂိုလ်ကရုဏာထားပါကိုယ်ရံလို့တဲ့ပုဂ္ဂိုလ်ကိုဥပိ္ပခာတာဟောမပြိုင်နဲ့ကြိုက်တာဖြင့်ကျွတ်တို့ကံနဲ့အကျိုးပေးကိုဝေဖန်ကြည့်အောင်တဲ့ဥထုံးလူပြန်လာကံရုံစုပုံနဲ့လို့ဘယ်ဖြစ်မလဲဥထုံးရွှေတို့ဒီရွှေတို့ရွှေခဲကြီးတွေအိမ်ပေါ်တက်လာမှာမဟုတ်ဘူးလူပြည်မှာကြတော့လေကံညာဝရိယဟောဒါလူပြည်မှာကံညာဝရိယနတ်ပြည်ကြတော့ကံပုံတက်တယ်ဘယ်လုံးမှမပြိုင်နဲ့နတ်ပြည်ကြတော့ဘာလဲကံပုံတော့ဇမာပြည်ကြတော့ဇံပုံဗမာပြည်ကြတော့သူတို့ပီတိဇာနေတာဗျာဇံပုံဒါကြောင့်လူပြည်ကကံညာဝရိယကံကျိုးပြီးချင်းကမတူလို့ညာဝရိယဘလောက်ပင်သာပြီမဲ့ကံကျိုးပြီးသားတဲ့လူမှီအောင်လိုက်လို့ရရဒါကြောင့်မပြိုင်နဲ့ခိုင်းဒါဖြင့်ဦးဇင်းတို့တရားဓမ္မတွေမပြိုင်လို့ရှိရင်ဘယ်သဘောထားရမလဲဆိုပြမစုကိန်းအောင်ကိုယ့်ရဲ့ကံကျူးပြီးသားတဲ့ပုဂ္ဂိုလ်ကိုမုဒိတာဖြစ်ပါကိုယ်နဲ့တန်းတူပုဂ္ဂိုလ်မေတ္တာမပြတ်ပါနဲ့ကိုယ့်ရဲ့နှိမ့်ကြတဲ့ပုဂ္ဂိုလ်ကရုဏာထားပါကိုယ်ရံလုပ်တဲ့ပုဂ္ဂိုလ်ကိုဥပိ္ပခာထားပါဒါပြမစုကိန်းလာလို့ရှိရင်ကိုယ်မှာဤချမ်းမှုမရဘူးလားရကံကျူးပြီးပြန်လို့တိုင်းဥထောအောင်ပြန်လို့ရှိရင်ပြန်တဲ့လူကမောသွားမယ်သူကျူးပြီးနဲ့သူလာတာဟုတ်လား10သိန်းချမ်းသာမှု10သိန်းကိုချမ်းသာမှာပဲ
show money, do John, do Jason Long, do Andilam. Do Nyamuria Kunipaya. Nyamuria Akunima by Lucian Ole. Can you soon in Suma? Oh, Nyamuria or Paya, not Luki Lutanama. Gamuri design a 12 machine. Who Nadi Natanajaro can't take it. Duro go no Jolube, eh? Luigi Nidia, my dowring the Mate, to do the Dana, Olangaya, Luigi the Dana Dumps, great cheat water. I can't do it. Urujuki am done Nunian, or Kangan Simana. Uzenu Yudi Jara, who Nabia Yonge, Alu Chandan, who must see this a Koyo, Matapuzia, Tim Chang. Can Uzenu Yodi, who a believer Yoga, Yoga, Machanda Mulajana. Jesus. Can't you wish him to that? Says Ava, a Mumu Wibanjiba. Daddy Machine Limit, Kamaru. How did bleed in Duan Mount Low, Dia Wiza Udabari, Alogo Udabari, Nabangali Yazia here. Lion Seadoa, Mishina, Melu Yola, Losu, Erisias in the dark Nequa. Pama Chibu Mali, Pamman and Yolasha. That Uzenu the Garamari, Matanya knew with a Jamison. I think the Sona Bogu is so never go up your daughter in Uzamba. Otaji, Siarma Jizua, Gilon, Bioniada. The Lokri Dida go again. Unia Longo Melodida, Bo. Do them your Longo Mabe, go on never home, Lamata found down. A cancer to use that to kill. Do the Angara, Bares or a user to kill. Do the Angara, Baptist on a cancer to kill. She can Gigi Ozaja Badesa. Doga Desaya be Joanida. Jesus. You know, say, Eddie Ozaja, Menu, Quapongano Jane with him money and up your band. Quit on Jimmy, ya. Quit on Baya. Dinia or Puta. We are a thing and she. Good of the Jinny Boom and didn't quit like Jack. Hey, how? To the sort of queen. To the sort of queen. Jinny and a boom. Queer a dinner machine. Do the Dakamano do the Ajidan yellow. Queen in the Araduma, a Chizun Lachide. Queen in the Arabara. They don't give you Nakata, Jacob. Who can you see the season with that? This time I'm a GC. This time I'm never a Kistan and Simba Tepano. Yari Bisi Osaria Patissa. That are in the sun and the view night 80 down if you be Mantel, the book of Bazik about those or a former John. Come on, former John the Equa. Samuel. When you enjoy the minutes in the Catapil or Mazu. Now, old Hajid of your year. The Bunya Belimbo Young, the Lubebioni Jan, King Mountain, a quaway and not purely. Then you like name the one of Boku. Pinzi Ginu Bioni. Pabilu. Pinzi Ginu. Ah. Come here to see that see the Uza Jarana Swing, Tara, Taita, Uinia, Patisaro, Aria Yalona Jima, Aria Yala, Tuta, Aria Pao Bosore, Aria, a lent Haitala Yalan Yalona Jima. Tudo a cancer to Kenny the Boga. Oh, when I don't need a book, don't be shaggy. The Baluda. Baluda. Heina, Dobo. She said, you're very calm. Nali Dwarabo. She was in. Tell of BBC Jordan and Doma, any name, Kwan and Yusura. You Bazibo needed to the woman John. Umakwan and Lego, Eddie Balurama. Come on, Mindritano.
ငါမင်းပြောရတာဒီဘုဘကလူတွေမပြောချင်ဘူးမင်းကြီးရဲ့ရတာငါရှင်းလို့ရှင်းရလားဦးဇင်းတို့တရားဓမ္မတွေဒါဆရာတော်ရဲ့ဉာဏ်တော်ဦးဇင်းတို့သိသလောက်ခင်ဗျားတို့လက်မခံနိုင်ပါဆိုအမျိုးမျိုးဉာဏ်လေးရခြင်းစိတ်လိုခြင်းစိတ်ကိုအောင်ပြောနေရကိုယ့်ဖြစ်စုသိတော့မှာဟာရှင်ဗျာအလင်းနာပြီးတော်မူပါဗျာအဲ့တော့လားအလင်းရဲ့တန်ဖိုးမသိလို့အမောင်နဲ့ပြောတာအယူဆတော့ခင်းနေအလင်းရတဲ့ပုဂ္ဂိုလ်တွေကြတော့အယူဆတော့ခင်းနေသေးလားခင်းနေပါဗျာဟုတ်စောစောကပြောခဲ့ဝိတာခခင်းနေသေးလားမခင်းရင်လူသူတက္ကမဖြစ်တဲ့ဓမ္မဒိဋ္ဌတော့အထင်လွဲသွားပြီတော့ဘယ်လူလဲဟာငါ့ဘောပဲမကြည်နတ်တာလားသူများအပေါ်မကြည်နတ်တာလားဆိုပြီးတည့်ရက်နေအကဲခတ်တယ်အကဲခတ်လို့ကမရဘူးဘယ်ကလာပုထုဇဉ်ကအရိယာသွားကြည့်ပြီးအကဲခတ်လို့ပဲရမယ်မရတော့နောက်ဆုံးမိမတွေ့တွေ့ပြီးညတယောက်တည်းနေတဲ့အခါအတင်းဝင်လာဒီဝိတာကလည်းဒီရှိရတယ်မတူလေပုံထိုက်ပုံဒီအတင်းဝင်ဘာဖြစ်တာမပြောကောင်းဘူးဆိုတာလည်းသိတယ်မပြောရင်ဓမ္မတွေနဲ့ရှင်ကွဲမယ်စူတောင်းပတိဟုတ်ပါရမီဖြည့်လာကြတယ်တခြားကြောင့်မပေါ့တရားရဲ့ကျေးဇူးပါအနာဂါမိမဲ့ရဲ့ကျေးဇူးကြောင့်ငါးပါးအာရုံကာမဂုဏ်နည်းနည်းလေးမှစိတ်တောင်မညွတ်တော့လူပြည်ရတဲ့ငါးပါးအာရုံကာမဂုဏ်တွေမဟုတ်နတ်ပြည်6တက်ရှိတဲ့ငါးပါးအာရုံကာမဂုဏ်ကိုစိတ်မညွတ်တော့ကာမရာဂဗျာပါဒပယ်လိုက်တာဟုတ်အဲ့ဒီလိုပြောလိုက်တော့မှဟိုမှာရင်အေးသွားဒါနဲ့ဒီတရားဟာတကားပဲအားထုတ်လို့ရတာလားတက္ကမကောအားထုတ်လို့မရဘူးတကားတက္ကမမဟုတ်တရားကိအောင်ကြိုးစားရင်တရားကပဲကျေးဇူးပြုမှာပဲဒါဖြင့်သူလည်းအားထုတ်ကြမှာလေဆိုတကယ်အားထုတ်လို့ကိုယ်ကရဟန္တာမှာဖြစ်သွားတယ်ဘယ်လောက်စင်တမ်းမြင့်လားအဲ့ဒီတော့ဦးဇင်းတို့တရားဓမ္မကြီးကိုအကမ်းဘဝယူဘဝနဲ့နေခဲ့တဲ့ဥစ္စာတွေတာဝိကဉာဏ်ပွားဖို့ရဒီပရိစ္ဆသမုပ္ပါဇာမရဏရဲ့လက်သေးလင်းကသူများလားအဝိဇ္ဇာလားသူ့ကြောင့်တို့အကန့်ဇတ်တို့ယူဇတ်တို့ခင်းနေတာဒီအဝိဇ္ဇာကဝိဇ္ဇာဥဒ္ဒပါတိဖြစ်သွားတဲ့ပုဂ္ဂိုလ်ကြတော့အကန့်နဲ့ပျော်သေးလားဟိုအယူဇတ်တို့ကိုခင်းညင်သေးလားဟာဒီထက်တစီဘုရောကြီးဒါကြောင့်လေးသိခြင်းတဲ့ကဘာသိကာလပတ်လုံးပါရမီ7ပါးအပြား30စီးမှုပြီးတော့ဒီစီးဖို့ခဲ့ရတာသူ့အတွက်လားကျုပ်တို့အကန့်အယူတွေအတွက်လားသူ့အတွက်ကသူ့ဝေဒလက်ထက်ကရတာကျုပ်တို့အကန့်ဇတ်တို့ယူဇတ်တို့ခင်းတဲ့ပုဂ္ဂိုလ်ကန်းတာလည်းသိအောင်ယူတာလည်းသိအောင်အကန့်လည်းပြောက်ချင်အောင်အယူလည်းပြောက်ချင်အောင်မလိပြောဖို့ဟောဖို့ရအတွက်ကြိုးစားခဲ့ရတာမှန်ပါဗျာအဲ့ဒါကိုရိုကြီးကရုဏာတော်လည်းငဲ့ဖို့ကောင်းကိုအကန့်ဇတ်တို့ယူဇတ်တို့လည်းသိမ့်ဖို့သိမ့်ပါပါဗျာဘယ်တော့သိမ့်ပါစူးစားသိမ့်မယ်ဆိုရဲသွားပါပြီကွာမျောလင်းချက်မရှိပါဘူးကြောက်ခဲရကြပါပဲစဉ်းစားဒါဖြင့်တိလင်းကကံနဲ့အကျိုးပြီးကမ္မဟောလာမနေ့ကဦးဇင်းတို့ပြောလို့မဲ့ညာဖူညာရမယ်ပုဂ္ဂိုလ်များဘယ်လူသိပြီးနဲ့ကြုံကြုံသူလွတ်တာမနေ့ကသိပြီးနဲ့ကြုံရလို့ကြားလို့ပြောတာပါဘသူရလို့မပြောပါဘူးထုတ်ပြောရင်တော်တော်ရှက်စရာကောင်းလို့ဟုတ်လားသို့တော်လေညာနာဝိပ္ပိကိုခေါ်တယ်တကယ်မဲ့ညာပူညာရမယ်ပုဂ္ဂိုလ်ကဘယ်လိုတည်ပြီးနဲ့ကြုံကြုံလွတ်သွားတာနောက်မဲ့ညာပူညာရပြန်တော့သိမှာပဲအဲ့ဒီလိုဘေးဒီမျိုးမျိုးတွေကလွတ်ရတာကိုမှရနိုင်တဲ့မျိုးစိတ္တိပါတယ်သို့တော်မျိုးစိတ္တိပါပြီနဲ့ညီကောင်းပေါ်ချမှရေလောင်းမှတန့်ရှင်းမှပေါင်းမြတ်ဒီတုတ်တယ်မှဒီပင်ကတီးပွက်လာမှာပေါ့မှန်ပါဗျာညီကောင်းချပြီးတော့ကိုတော့ရေကလည်းမလောဘူးပေါင်းကလည်းမသိဘူးဆိုကဥဋ္ဌာကြီးစိုက်ကျိုးကြီးလုပ်နေတာပဲဒီပင်ရှင်းစရာတန်စရာရှိသေးလားမရှိပါဗျာအသက်ကဘယ်လောက်ရောက်ငယ်ပါသေးတယ်ငယ်ပါသေးတယ်မငယ်တော့ပါဗျာအော်မငယ်ဘူးလားမငယ်တော့ပါဟာဒီချမ်းမှတ်ထားကြသမိုင်းနော်တော့ကြတရားပွဲပြီးရင် तू ဟာတရားပွဲတွေမငယ်ဘူးပြောတာတရားပွဲပြီးရင်ကလေးစိတ်ပေါက်သွားတယ်ဦးဇင်းကပြောတယ်ဒကာကြီးမမောင်းနေအသက်ကစကားပြောတယ်စိတ်ကပြောဟောပြုနေရှုပ်ကမလိုက်ဘူးတကယ်မလိုက်တာဒကာကြီး90ရှင်ပြောတယ်ဒီ90တနည်းပြည့်မဲ့ပုဂ္ဂိုလ်တော့မလိုက်တော့မှန်ပါဗျာဘာလို့ဟိုတော့ဆို
စိတ်ထဲရှိတယ်လို့ဖွင့်ချရဲတယ်လုံရဲတယ်ပြောရဲတယ်ဟောရဲတယ်ပြန်ထိရဲတယ်အခုမလာဘူးလေးကမပြီးဘူးကိုဟာကိုလေးပြီးအောင်ဆက်ပြီးတော့ထိနေလာတယ်ဒါဖြင့်ကံနဲ့အကျိုးပြီးကတချို့ကြည့်ပါလားအနာမဲ့ရှင်ပါကုလို့ကြတော့ကံကျိုးပြီးဟိုချီတောင်မဆက်ဘူးတဲ့ဟုတ်လားနာမောနာမှုတစ်ချက်မရှိဘူး96ပါးယောဂကင်းလိုက်သူ့เจ้าနဲ့သူ့ကျိုးဥဒ္ဒကြီးလည်းဒီလိုပါပဲတော်တော်ယောဂကင်းပါတယ်တို့လို့တရားအားမထုတ်ချင်လို့ယောဂထားတယ်ဘာလို့တော်ကြဝင်းလျှော့ပြီတွေ့သွင်းရပြီထုံးလောင်းဟိအိမ်ကြမ်းမဖြစ်မယ်ခွင်းကလောက်ပါငါဘုန်းကြီးလျှော့ရခက်တယ်ထုံးလက်တိုက်ဒီဘုန်းကြီးကလည်းအကုန်လုံးကနားလည်လို့တော့ဒါပြန်ဥထာကြီးဒီမှာနေလို့စုမဲ့သူတွေပေါ်တယ်မနစ်ကလီဝင်းမလျှော့အောင်လုပ်တယ်ဒီအခုမငုံအောင်လုပ်တယ်ဒီတော့နံပါတ်1အလင်းကဘုတော်တော်ပြည့်စုံနေသာသနာနဲ့တွေ့အောင်ကျေးဇူးပြုတာကံကျိုးပြီဗျာဆရာကောင်းနဲ့တွေ့တာလေကံကျိုးပြီထောင်နိုင်တဲ့ဉာဏ်နာပါတာလေကံကျိုးပြီကံနဲ့ကျိုးပြီပြည့်စုံနေတာသို့တော့ကံကျိုးပြီပြည့်စုံကံကိုင်းကျိုးတော့ယုံကြည်ယုံနဲ့လေအမောင်က9ချက်ဥဒ္ဒါအလင်းကတစ်ချက်တည်းဆိုတော့အမောင်ကများနေမများဘူးလားများဂိုင်းပြီးတော့စဉ်းစားအောင်ဒါဆရာတော်အမိတ်ရှိတဲ့အတိုင်းကံကျိုးပြီးပြည့်စုံတာဘုရားလက်ထက်ကသုတိရွာကတတိကြီးတော်တိယဒီဘုဂရီစည်းတဲ့မြေရဲ့ဂရီ40ရှိတယ်သူ့ယူဝါဒကသိရင်ပြမဖြစ်တယ်လူရင်တန်းရင်ပြီးရင်ကံရင်ကုန်ပြားလို့စုပါရစမီလေးတွေကတစ်စက်ချတောင်ကုန်သေးတာသူကသူ့ဥပမာနဲ့သူပေါ့ဗျာသူ့အယူကသူ့နှလုံးသွင်းကလူရင်တန်းရင်ပြီးရင်ကံရင်ကုန်ပြားလို့စုပါဒီလိုဘူးဒါညလူချင်းတန်းရင်ပြီးချင်းကံရင်မရှိဘူးအဟောင်းစားတက်အသစ်လွတ်လာရင်မပါဘူးအသစ်စားဖို့တော့မပြောဘူးနော်အသစ်လွတ်လာရင်ရဖို့ပြောတာဟုတ်လားအတိတ်ကံကျူပြီးရတော့သူ့မှာမြေပေါ်ဂရီ40မြေတဲ့ဂရီ40ဆိုတော့ဂရီ80ကျော်ရတဲ့တတိပဲဒါကံကျူပြီးဘလောက်ပြည့်စုံလဲဆိုတာစဉ်းစားကြည့်အဲ့ဒါဘုရားသာသနာနဲ့တွေ့ညာတော်လဲဒီလူချင်းတန်းချင်းပေးချင်းကံချင်းမျိုးမရှိပဲနဲ့လူရင်ကုန်နဲ့ကြားလို့စုရမယ်ဆိုလူချင်းတန်းချင်းပေးချင်းကံချင်းအလို့ဘာမှမရှိတော့တတိကြတော့ဒီဇယာမရဏဆိုတာဘယ်လိုရှောင်လို့လွတ်မှာခန္ဓာရတဲ့ပုဂ္ဂိုလ်တော့တွေ့ရမှာနော်အဲ့ဒီကြတော့သူ့မှာကုသိုလ်ကမပါအကုသိုလ်ကညားနေတာဟုတ်မှန်ပါဗျာဒါဘုရားတည်းညားနေတော့ကိုယ်တော့အကုသိုလ်အကျိုးပြီးနဲ့သာဆွဲပစ္စည်းဆွဲပြီးတော့ဒီသွားတော့ဒီခါနဲ့သူသားအိမ်မှာပဲခုဖြစ်တာလေသူသားအိမ်မှာဘာဖြစ်လဲဖြစ်ဗျမဖြစ်မလို့ယူတာခွေးဖြစ်သွားတယ်တော်တော်နာတာမန္တလေးခေါ်မယ်ဆိုတော်တော်သတိထားရတယ်သုတိယဟာပုံနာဆိုတော့ဟိုမပုံနာအတွေ့တွေကတော်တော်များတယ်အဲဒီတော့ဒီတော့ခွေးဖြစ်သွားတော့ဘုရားကိုယ်တော်မြတ်ကြီးဆုံးခံကြွလာတဲ့အခါကျတော့ဒီတတိကြီးတော်ရရနေသုတိပြီလို့ခွေးဖြစ်တဲ့ပုဂ္ဂိုလ်ကဟောင်းနာကိုဘုရားမပဲသိတော့ဟောင်းတော့ဒီခွေးပြပြီးတော့သူသားသူ့ဘာကေယမှာဆိုတော့ဟဲ့တော်ရရဘုရားဒီတိုင်းကိုမေ့ရှိရဟဲ့တော်ရရနင်ဒီတကအမိုက်တတင်နဲ့စော်ကားပြန်ဒီတကစော်ကားလို့ရှိရင်နင်ဦးစီးရောက်တော့အဲ့ဒီမှာကိုယ်ကတော်ပြောလို့ပဲဘုရားကကြွသွားတော့သူ့ဘာခွေးဘာလို့ဟောင်းလို့မေးတာဘုရားကိုယ်တော်မြတ်ကြီးကြွလာလို့ဟောင်းတယ်ဘုရားကိုယ်တော်မြတ်ကြီးကဘာမေးရှိဟဲ့တော်ရရဒီတကနေအမိုက်တက်နဲ့စော်ကားရဝိစီရောက်တယ်လို့ပြောသွားတယ်အဖေခိုးပြစ်တယ်ဆိုတော့သာသမီခံရင်ပါခံရင်မခံရင်ဒါချင်းမခံရင်တော့ကျောင်းတော်လိုက်အရှင်ပြဒီလိုမိတ်ရှိသွားတာမှန်ပါလားအေးဟုတ်တယ်မင်းမယုံရင်စမ်းကြည့်နွားနဲ့စိတ်ကလေးနဲ့ဆံလေးနဲ့ပြုတ်ပြီးတော့တက်မိတ်နေတဲ့အချိန်ကျတော့ကြောပုတ်ပြီးတော့မင်းအတိမပြီးပဲနဲ့ထားခဲ့တဲ့ရွှေလက်မန်းတွေရွှေချီမြင်းတွေအဖေပဲထားခဲ့တယ်ကြောပုတ်ပြီးဘုရုအဖေခေါ်မှာနာလိုက်တာပြန်မပြောရဘူးစဉ်းစားပြန်တော့ဘယ်အဖေခွပြစ်တယ်ဆိုလို့မခံရင်တော့ဟိုကပြောလိုက်တာကလက်တွေ့စမ်းဖို့ကပါလာတော့အိမ်ရောက်တယ်ဆိုလက်တွေ့စမ်းတာပါပဲ
Samula Sam, one who sits in a sun in a built door. See you be mainly there, change out of a job for me. A pay. Kale Quill. A pay. Swilemani, Switchini, the sugar, the bear tiger. Luwa got milk tiger, a quiver, no dinner to lend a china cambio. A compo here. Be the video the Karasuzi Jabi, we see your tower. Ule dali to meeting in Nirano. Pisi Uzari Jarema Nirano. Nira Biora, Kumahaya, Mimla Nira, Nivali. Would be a local would be a Niro, Pura, Qua, 20 Monsiano, Mary, we will be your on the whole, who will be out there, see the book was not okay, leader. Who will be out there, see leader. Who, but who will be out there, see leader. Hold on. You know, if we put here as that, you know, ha. Two of you have some object of your who could be a leader. The Karamiana, Mepsibuzu, John of Yampira. Mamma, Peter Gajalo, who out of Yago of Sangia, Lucia in the Leore, they are better. Tu har terang dengan tiga orang. Dekat itu kita ujar nak doma bama, yang cimu kuku musika mu, kisah bar. Oh, pergi orang yang bar. Pergi itu jangan masuklah, belum tu biar. Senza, gula usen itu dekat mana? Ikan kanjubi kisah na, usen longwanta. Tanah rodi cini ni taban ni sudah longwanta. Tu kunyang lima mana. Toro suji. Raja Mulia Uzenu Abdul. Hey, this you would do that can't you river. Nyanzure and Lene Puzo now, Juzaba Zora. Tanya see the Nane Jode, was you knit. Who Mogos out of Jaya, Uban lady are dying. Like Nene Aya Chiminida. He said, you put it in Yamia Long, Tidal Lil. Oku Lia, Yalagari, Limbaji. Viva so the season and low period. Did you Jim Shiba? Also, Didana, D. Lian, do me, Dadana Abini, the Bokulia, Katingavaro, Chito, Nomology, Udo, Nan Guazole, or Titi Usiva, Nan Caesar. Absorb Mulu, Kisan, the king Nan Lusoy, Ho, Lima Yoma Kudu, Naya Lubin and Bidwa. And Palotosia count. Yang you know, all that is Nabola. Eh, Namamu, I don't know, see Nabola. I do my book of yellow fusion, see Nabola. And this is a little cheap Pieta. You know, the oh, go on your Dana, Abi Mabe, Chimney Mabe. They have Buzoreni, Buzova. Kanago Yaluba, Taipan Tupa. Teacher of Taipton. Who know what Gonza is among them, Ganza to use to Kima. Who Lia on Ludama Mugene. No what Gonza is the kind, they don't that they will make Baba Kima. A Ganza to, a user to Kena. Taro Amabina, Pia and Jimmy, Pimia and Ubuka. Oh, well, this are the Luamezra. Who bought up on TV Maduame, Lupura, Opu. Bought up on TV Dabo, Biosia, Luabu. Who the Mola? Who did you since you be fluta on Sula Dodama, Tila Yao, Lusamba, Taiton? No more the Kango, Kam Chibuya, Kai, who said, oh, ye, Diadi Naroma, who can Alem Shimula, who Utara Alem Shimula. Hey, the Akanza to user to Piobuyaga. The deity you since you can Jubin, Yanlia, Namruba President, Yanlia. This year break has on the whole president of Boba, John Joseph de Boma. Liam, the Lindon Yabima, the Vaga Ubadana, Loa, Loa. William Yaula, Loso, Malone. The two Tamian, DGB, Sigu Kuman, Daralima, short take out on the Yaro. The Maritan Jordan, Ada, the kids, Yagon, the Margon, Peter, two sinners, within the Garamaria, Lansing Chow, that deity, dinner pupil, a bonnet pupil, bayonet pupil, two sinners to Guamisuda, nothing a deed had it to it. A dinner, the Puti, Kanago, Nanem Yon,
ပေါ်တိုင်းခန္ဓာမှတ်သိအောင်ကြိုးစားပါ မှန်ပါဗျာ အေးအတိနဲ့ပြုတ်သွားရင်ခန္ဓာပြောတဲ့တရားကိုပိုက်မိုက်နိုင်နာနေအောင်ကြိုးစားပါ မှန်ပါဗျာ ဒီပိုက်မိုက်နိုင်နာနိုင်ခန္ဓာအစုံနိဗ္ဗာန်မြင်သွားဒီနေရာမဟာသောတာပန်ဧကန်တိပါပဲဒီအရှင်30နဲ့သွားပရိညာ3ပါးနဲ့သွားတယ်လို့ဆိုလိုတာပါပဲရှင်းကိုရှင်းရရှင်းနေကြနိုင်ရရှိတော့နတ်ဖာမှာဆက်ကြအောင်ဆို